78 TV ကိုကြည့်ရှုအားပေးနေကြတဲ့ပေးသမ्या မင်္ဂလာပါခင်ဗျာအရင်ပတ်တုန်းကကျွန်တော်ကလူတိုင်းခံစားနိုင်တဲ့ပိန်ပေါ့နော်တော်တော်လေးကျွန်တော်တို့ပိန်ဆိုတာနာကျင်ကြိုက်ခဲခြင်းဝေဒနာအကြောင်းကိုကျွန်တော်ပြောကြခဲ့ပါတယ်အဲဒီတော့လူတိုင်းပဲမရှောင်လွဲနိုင်တဲ့နောက်ထပ်ဝေဒနာကျွန်တော်ဝေဒနာလို့လည်းပြောလို့ရတယ်တုံ့ပြန်မှုလို့လည်းပြောလို့ရတယ်အပဲချိန်မှာဝေဒနာပြတ်သွားမလဲပုံမှန်အဖြစ်တုံ
အမျိုးသမီးမျိုးသားအသက်ကြီးရလို့အကုန်လုံးချောင်းဆိုးတယ်ပုံမှန်အားဖြင့်လူတစ်ယောက်တစ်နေ့ကို10ချိန်ချောင်းဆိုးတယ်ယောဂါမဟုတ်ဘဲနဲ့ကျွန်တော်တို့ချောင်းဆိုးနေတာเนาะအဲ့တော့ကျွန်တော်ကဒီချောင်းဆိုးတာကလူမှမဟုတ်ဘူးခွေးတွေကြောင်တွေနွားတွေเนาะအဲသူတို့ပါချောင်းဆိုးတယ်ချောင်းဆိုးတဲ့အတန်တွေတော့မတူဘူးပေါ့เนาะအဲချောင်းဆိုးတာဘာလို့ဖြစ်ပေါ်လာလဲဆိုလို့ရှိရင်ကိုယ်ခန္ဓာရဲ့တုံ့ပြန်မှု reflex လို့ခေါ်တာပေါ့ဒါမှ cough reflex လို့ခေါ်တာကျွန်တော်စိတ်လိုက်ရင်နားတွေလက်တွန့်သွားတယ်ယုတ်သွားတယ်မိကိုထိလိုက်လို့ရှိရင်တုံ့လိုက်တယ်ဒါ reflex လို့ခေါ်တယ်မိမှန်းသေးရပူမှန်းသေးရကျွန်တော်တို့လက်ကိုတုံ့လိုက်တယ်เนาะနောက်ခါကျရင်ကြက်သွန်ထောင်းနေတယ်ကြက်သွန်ထောင်းနေတော့အမှုန်တွေတက်လာတော့မျက်ရည်တွေကျတယ်ရဲ့ဒါ reflex တွေပေါ့เนาะအဲ့လိုပဲကြောင်ချောင်းဟာလဲအဆုတ်သေးကိုတို့တို့နှာခေါင်းထဲကိုလေပြွန်ထဲကိုเนาะကျွန်တော်အမှုန်အမွှားတစ်ခုပိုးမွှားတစ်ခုတော့အနံ့အသက်တစ်ခုအဲတခခုဝင်ချလာလို့ရှင်ကျွန်တော်က body ကနေဒါလေးကိုသူ့ရဲ့အစုတ်ထဲမှာရှိတဲ့အမေးပါးလေးတွေကိုလာထိရာနဲ့တုံ့ပြန်တော့ခါတယ်ဒါလေးကိုပြန်ထုတ်ဖို့ထုတ်ပြဖို့အတွက်ဟော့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 ဆိုချောင်းဆုပ်ပလိုက်ရလားအလွယ်ဆုံးဥပမာပြလို့ရှင်တီးသွားတယ်ရေးတောင်းရင်တီးသွားတယ်တီးတော့ဟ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 ော့ဆိုချောင်းနေဆုပ်ပလိုက်တာဒီရေတွေကိုပြန်ကန်ထုတ်ပလိုက်တာပေါ့နော်ဝင်တီးသွားသူကအပေါက်မဝင်ပဲနဲ့ကျွန်တော်တို့ဒီလေပင်မှာလေပင်မှာခမင်းစားလိုက်လို့မျိုးချလိုက်လို့သွားတယ်အစာရင်တော့ရောက်တယ်အပေါက်တပေါက်ရှိတယ်တခါကျွန်တော်အသက်ရှူလိုက်လို့နှာခေါင်းကနေပါးစပ်ထဲကနေပြီးတော့လေပင်ကနေပြီးတော့အဆုတ်ထဲကိုသွားတယ်လေလန်းချောင်းရှိတယ်လေလန်းချောင်းရှိသလိုအစာလန်းချောင်းနဲ့ရေလန်းချောင်းရှိတယ်အစာနဲ့ရေကတလန်းချောင်းနဲ့သွားနေတဲ့ခါမှာရေဟာတို့မို့အစာဟာတခုခုဟာတီးပြီးတော့ glottis လေးကိုမပိတ်ဖဲနဲ့လေထဲဝင်သွားတာနဲ့ချောင်းဆိုးတာပဲဒါအပေါက်မှားပြီးဝင်လာပြီဆိုပြီးတော့ချောင်းဆိုးတဲ့တုံ့ပြန်မှုကိုပြတာကဲတချို့အမုံမွားလေးကြတော့ဟိုထဲဒီဝင်သွားတဲ့အဆုတ်လေးပြုံးလေးကိုကြော်ပြီးတော့အဆုတ်ထဲအဲ့ဒီမှာလဲဒါထိတဲ့ခါကျတော့ချောင်းဆိုးရဲ့တုံ့ပြန်မှုနဲ့ကျွန်တော်တုံ့ပြန်လိုက်တာပေါ့ဒါမှမဟုတ်ကျွန်တော်က cough ကို cough reflex ဆိုကျွန်တော်ကပြောတာပေါ့เนาะဒါတုံ့ပြန်မှုလူတိုင်းလူတိုင်းတုံ့ပြန်နိုင်တယ် note တိုက်တရွာတိုင်းတုံ့ပြန်နိုင်တယ်ဒါချောင်းဆိုးလူတစ်ယောက်လူမှာတွေ့ထားတာရှိတယ်ဒီနေ့ကိုအနည်းဆုံး10ချိန်ချောင်းဆိုးခြင်းဟာပုံမှန်ပါပဲတဲ့တုံ့ပြန်မှုကယောဂါမဟုတ်ပါဘူးတဲ့အဲ့တော့ဘယ်ချိန်မှာယောဂါဖြစ်မလဲယောဂါကြောင့်ဆိုးတာတွေရှိလာပြီနာစီချောင်းဆိုးလို့ကျွန်တော်ပြောတယ်တော့ဝေယောကချောင်းနေဆိုးကြတယ်အဟုံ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 နဲ့เนาะချောင်းနာစီချောင်းဆိုးတယ်အဲ့ဒီကနေမှတခါတီဗီယောကကြောင့်ချောင်းဆိုးတယ်တလိပ်တွေသွေးပါတယ်เนาะကင်ဆာယောကကြောင့်လည်းချောင်းဆိုးနိုင်တယ်ချောင်းဆိုးတဲ့ပုံစံနေမျိုးဖြစ်လာပြီเนาะအဲ့ဒီကနေမှအဟုံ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 တလိပ်တွေထွက်တာလည်းပါသလိုသွေးပါတယ်တလိပ်ထဲမှာသွေးထားလိုက်ရင်ပါတယ်ဖြားရင်းနဲ့ချောင်းဆိုးတယ်ရေတောင်းနဲ့ရေသီးလို့ချောင်းဆိုးတာတော့ပြီးသွားပြီခုနကယောကဖြစ်လာတဲ့အနေအထားတွေမှာဒါမှမဟုတ်လူတစ်ယောက်တနေ့ကို10ချိန်ချောင်းဆိုးတာကိုကျွန်တော်စိတ်ကူစရာမလိုဘူးပုံမှန်ဖြစ်နေကြအဲ့တော့ဘယ်လိုဖြစ်ရမလဲဆိုလို့ရှိရင်အ ਨੇ ဆုံး3ပတ်တည်းပူပြီးချောင်းဆိုးနေပြီလား3ပတ်เนาะ21ရက်21ရက်တည်းတောက်လျှောက်တောက်လျှောက်တောက်လျှောက်ကျွန်တော်10ချိန်နဲ့လည်းမကအောင်ချောင်းနေချောင်းလျှောက်လျှောက်ဆိုးနေပြီဆိုရင်တော့ကျွန်တော်ကဘာကြောင့်လဲယောဂါတစ်ခုတလေများလားယောဂါတစ်ခုရဲ့လက္ခဏာဝေဒနာများလားလို့ကျွန်တော်ကသုံးသပ်မယ်ဒါကြောင့်ကျွန်တော်တို့ကျွန်တော်စီကျန်တဲ့ TV ကြော်ညာတစ်ခုမှတွေ့ဦးပါတယ်เนาะ STOP stop DOTS dot ဆိုပြီးတော့3ပတ်တည်းကြော်ပြီးချောင်းဆိုးရင်တော့တီဗီယောဂါလို့တန်တရားရှိပါဆိုတာမျိုးတီဗီယောဂါများဖြစ်နေမလားအဲ့တော့ဖျားသလားပုံအစားတောက်ပြက်လာပြီလားညဘက်ချွေးပြန်သလားပြီးတော့မှကိုယ့်ရဲ့ကိုယ်အလေးချိန်တွေကျလာပြီလားတော့တလိပ်မှာတလိပ်တွေကဘာအယောင်တွေထွက်နေပြီလဲသွေးပါသလားဒါမျိုးတွေကြောင့်ဓာတ်မှန်ရိုက်ကြည့်ရတော့မယ်တလိပ်ဆစ်ရတော့မယ်ဖြစ်လာပြီဒါကြောင့်ကျွန်တော်သုံးပတ်တည်းပို့ပြီးချောင်းဆိုးရင်တော့ကျွန်တော်က acute cough လို့ခေါ်တာပါเนาะဒါကဒါရုတ်တရက်နာတာရှည်တော့မဟုတ်သေးဘူးအဲ့ဒီကနေမှ10ပတ်တည်းကြိုပြီးချောင်းဆိုးတော့နာတာရှည်ချောင်းနေဖြစ်ပြီ10ပတ်တောင်ကျော်3ပတ်နဲ့10ပတ်ကြားတဲ့ကိုကျွန်တော်ကဒီတာမန်အားဖြင့်တော့ဒါကတော်နေတာမန်ချောင်းဆိုးတာခုနကကျွန်တော်ပြောတဲ့တာမန်တုံ့ပြန်တဲ့ချောင်းတွေက2ပတ်တည်းပို့ပြီးမဆိုးဘူးသူကသူပြောက်သွားတယ်သူကအနာယူလိုက်တဲ့ရေတောက်လိုက်တဲ့အသက်ဝဝရှူလိုက်တဲ့ဒီခုနကပြောတဲ့လာလာတဲ့အမုံမွားလေးတို့ခါထုတ်ပြီးတော့သူကသူပြန်ကောင်းသွားတယ်အဲ့တော့ချောင်းတော်တော်များများဟာဖျားပြီးတော့ချောင်းဆိုးကြံခဲ့တဲ့လူတွေရှိတယ်တဘာဝပဲ2ပတ်ထိတော့ဆိုးရင်လည်းဆိုးမှာပဲဆိုပြီးတော့မှအဲ့ဟာကိုကျွန်တော်နှစ်ပတ်ကျော်ပြီးသုံးပတ်ရောက်ပြီးဆိုရင်တော့တခြားယောဂါတွေဝင်နေပြီလားကျွန်တော်ကြည့်ရတော့မယ်။ဒါတော်တော်တာမန်တုံ့ပြန်တဲ့ချောင်းတွေဟာနှစ်ပတ်တည်းပို့ပြီးမဆိုးလို့မရှိဘူးနှစ်ပတ်တွင်းမှာပျောက်သွားတယ်။ဒါကတော့ကျွန်တော်ချောင်းဆိုးတိုင်းချောင်းဆိုးတိုင်းချောင်းဆိုးပျောက်စီရေတောက်ရမလားဆိုတဲ့
မေးတဲ့မိကုန်နေအဲ့တော့ချောင်းဆိုးပျောက်စေးကြီးကဲချောင်းဆိုးပျောက်စေးကြီးအခုဟိုတုန်းကတော့အမျိုးမျိုးပဲဗျာတက်စစ်တို့တက်ဆန်ပါညာနာမည်မျိုးမျိုးတွေပေးထားတယ်နော်အဲ့ဒီစေးတွေကိုတောက်လို့ချောင်းဆိုးပျောက်မလားဆိုတော့ကျွန်တော်ခုနပြောပါပါလားတုံပြောင်နဲ့ချောင်းတွေဟာသူ့ဟာသူပဲတက်တာပါမှာဒီစေးတွေမတောက်လည်းတက်တာမှာပဲအဲ့တော့ဒီခုနကတော့အရန်နာတာချေချောင်းတွေကြတော့ cough suppressant လို့ခေါ်တဲ့ကော့ဖ်ကိုငိန်အောင်ကျွန်တော်ကဘိန်းပါတယ်ကိုဒင်းလိုဟာမျိုးတွေကျွန်တော်ပေးရတယ်အရန်ကိုဆိုးမနေနိုင်ဘူးချောင်းဆိုးတဲ့ကြောင့်ဘာတွေဖြစ်လာပြီလဲဆိုရင်သူ့မှာရင်ဘတ်တွေနားလာပြီဘိုက်တွေနားလာပြီနော်မျက်စိတွေပါညီရဲလာတယ်ချောင်းဆိုးတဲ့အတွက်ကြောင့်မျက်နှာမှာသွေးကြီးတွေဥလာတယ်အဲ့လိုတွေဖြစ်အရန်ချောင်းဆိုးတော့နံရိုးတော်ကျိုးတဲ့အရန်ချောင်းဆိုးတဲ့ခါမှာအရန်ရအရှိန်ကြောင့်နံရိုးတော်ကျိုးတယ်နော်ဒီကြားထဲမှာမှဟာနီယာပေါ့နော်ခုနကရေခုနကဥကြတဲ့လူတွေချောင်းဆိုးလို့တိပြန်ဝင်လို့မရတော့ဘူးပိုဆိုးကုန်ရောအချောင်းဆိုးကြလာရင်ဦးကြလာပြီပိုတိန်ကြတဲ့လူတွေအမျိုးသမီးရဲ့တိန်ကြတဲ့ချောင်းဆိုးလို့စီးထွက်ကုန်တယ်ချောင်းဆိုးရင်းနဲ့မစင်နေထွက်ကုန်တယ်ချောင်းဆိုးရင်းနဲ့လေဖြတ်သွားတယ်တဲ့အုံနောက်ထဲမှာသွေးကြောလေးတစ်ခုကဆိုးဆိုးဆိုးဘိုက်ထဲမှာပရက်ရှာတွေများလာတယ်လို့ပဲခေါင်းထဲမှာပရက်ရှာတွေများလာပြီးတော့သွေးကြောပေါက်ထွက်သွားတာမျိုးတွေချောင်းဆိုးတာများတာနဲ့တော့အထဲမှာပရက်ရှာများလာတာခါတယ်ဘိုက်ကြီးကတင်းတင်းနဲ့ညှင့်ရအဲ့လိုမျိုးတွေဖြစ်လာတာပေါ့နော်ဒါမှမဟုတ်ချောင်းဆိုးကြာလာရင်နောက်ဆက်တွဲတွေကအဲ့လိုတွေဖြစ်လာနိုင်တဲ့အတွက်ကြောင့်ချက်ဆူနေတဲ့လူကပိုဆူလာတယ်။နိုင်ရုံအောင်ကျိုးတယ်လို့ကျွန်တော်ပြောထားပြီလေ။အဲဒါကြောင့်ကျွန်တော်ကချောင်းဆိုးတာတွေကိုနှိမ်ဖို့အတွက်ကဆေးဝါးတွေရှိပါတယ်။ဒါကတော့အဓိကတော့ကျွန်တော်အုံနောက်ကိုသွားပြီးညင်အောင်လုံဆောင်မှုတွေညင်အောင်ပေးတဲ့ကုဏ္ဏကကိုဒင်းလိုဆေးမျိုးတွေ။အခုတက်ဖြော်တဲ့အရည်တွေချောင်းဆိုးပျောက်စေးမျိုးစုံကတည်းကအာမိုနီယာလည်းပါတယ်အဲ့ဒါရစားအစားပေါ့ဗျာ။ပြေပြောက်သွားသလိုရှိကောင်းရှိမယ်ဒါပျောက်တာမဟုတ်ဘူးလို့ပြောတယ်သူ့အလိုလိုဒါမှရစားမရဖဲနဲ့လဲခုနပြောတဲ့ရေမတောက်ဖဲနဲ့လဲပျောက်သွားနိုင်တယ်သူ့အလိုလိုပျောက်မယ်ချောင်းသည်နှစ်ပတ်ထိသွားနိုင်တယ်အများကြီးဖြစ်လာတဲ့ခါကျတော့ခုနဒီအရေလေးတောက်ဝင်နေမရတော့ဘူးခုနပြောဘိန်းပါတယ်ကိုဒင်းလိုဟာမျိုးပါတဲ့ဟာတွေကိုကျွန်တော်ပေးရပြီအဲ့ဒါမှပဲမှိန်ပြီးတော့ညင်သွားတယ်ဒါဟာချောင်းဆိုးပျောက်တယ်စေအခုပေါ်နေတဲ့ချောင်းဆိုးပျောက်စေမျိုးစုံတိုက်ဆန်းပါမတိုက်တာနဲ့အတူတူပါပဲတဲ့ကျွန်တော်သူ့သေးနာကိုကျွန်တော်ကြည့်ပြီးနော်ကဘာအောင်မလုပ်ထားတဲ့သူ့ဒေတာရှိရဒီစီးတွေတောက်လို့ချောင်းဆိုးရက်သွားသလားဆိုတော့မတောက်တဲ့လူတွေနဲ့အတူတူပဲတဲ့သူကအဲ့လိုအဖြေကထွက်လာတယ်အဲ့တော့ချောင်းဆိုးတဲ့အကြောင်းကိုခုနကျွန်တော်ပြောတယ်အမုံအမွားလေးဘက်တီးရီးယားလေးဗိုင်းရပ်စ်လေးဒီလိုမျိုးဝင်သွားလို့ဆိုးရတာတကြားလုံးစားလို့ချောင်းဆိုးတာလားလို့ကျွန်တော်ထပ်မေးစရာရှိလာတယ်တကြားလုံးနဲ့ချောင်းဆိုးဘာမှမပတ်သက်ဘူးလူတွေတော်တော်များများကအိမ်မှာဆိုရှင်ကလေးတွေကိုအချိုကြီးလေးတက်လိုက်ရင်ချောင်းဆိုးပြန်ပြီအဲဘေဟာလေးတက်လိုက်ရင်ချောင်းဆိုးပြန်ပြီဆိုတာမျိုးပဲချောင်းဆိုးတာကကျွန်တော်ပြောအစုပ်လမ်းကြောင်းတဲ့ကိုဝင်ရမယ်အဆိုင်နဲ့ဝင်ရမှာမဟုတ်ဘူးအဆိုင်နဲ့ကိုမှားပြီးတော့တီးလို့အစုပ်တန်းကြောင်းနဲ့ဝင်သွားတဲ့ဥစ္စာမျိုးဆိုရင်တော့ချောင်းဆိုးမှာပေါ့ခုနပြောတဲ့ဒီအရေတွေကြောင့်တို့မဒီတကြားလုံးတွေစေးတကြားတွေဂျယ်လီတွေကြောင့်ချောင်းဆိုးတာမဟုတ်ပါဘူးချောင်းဆိုးခြင်းကိုမဖြစ်စေပါဘူးเนาะဆိုလိုတာကအဲ့ဒါကြောင့်ကျွန်တော်ကလူတွေတော်တော်များများရဲ့အမှတ်မှားနေတာဒီဂျယ်ရေလေးရေခဲရေတောက်လိုက်လို့ချောင်းဆိုးတာမျိုးတွေလဲပြင်းတာတွေဆိုတာမျိုးတွေဒါကျွန်တော်တို့လွဲမှားတဲ့အယူအဆတွေသူတည်နေတာလည်းအများကြီးဓာရီဟာချောင်းဆိုးတာဖြစ်စေလားဆိုတော့ကျွန်တော်လုတ်ထားပြီးပြီချိုးစားလို့ကြားလုံးစားလို့ဘယ်အစားအစာစားလိုက်လို့ချောင်းဆိုးခြင်းမဟုတ်ပါလေပြွန်ထဲကိုအမောအမွားအကောင်ပလောင်တစ်ခုခုဝင်သွားတဲ့အတွက်ကြောင့်ဆိုးခြင်းဖြစ်ပါတယ်နာတာချေဆောင်လို့ဒီအယိုးကံယောဂါရှိရမယ်ဒီအယိုးကံယောဂါကိုကုလိုက်ရင်ချောင်းဆိုးလည်းသက်သာပါမယ်အခုမှ TB ဆို TB ယောဂါကျွန်တော်ကုရမှာပေါ့နမိုနီးယားအက်စမာပန်းနာရင်ကျက်ပန်းနာရင်ကျက်ခုဓာတ်မတည့်တာနဲ့တခါလေသူကရှူရှက်ချောင်းဟောဟောဆိုးတာဆိုးတာအဲ့တော့ချောင်းတန်တော်မှလူတွေအမျိုးမျိုးပြောလာတယ်ခုနကကျွန်တော်တို့ပြောသလိုပေါ့ချောင်းကြောင်တလိမ့်မပါဘူးအုံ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 းဆိုးတာမျိုးတွေအဲ့ဒီကနေမှခွေးဟောင်တန်လို့ဆိုးတယ်ဘာကင်ကော့ဖ်ဆိုတာရှိသေးတယ်အိုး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 ဆိုတာမျိုးဆိုးတာမျိုးတွေနော်အဲ့အဲ့လူကနေဘာတခါကျလှိုင်တန်နဲ့ဆိုးတာတလိမ့်တန်နဲ့ဆိုးတာအဲ့လိုမျိုးတွေပြောအဲ့တော့ကျွန်တော်တို့ခုနကတော့ဆိုးပြီးတာမှပြန်ပြီးတော့ရှိုက်တာအဲ့လိုမျိုးအတန်ကြီးမိရာမျိုးတွေကအစကျွန်တော်တို့ခုကကြက်ညာကလင်းတငယ်လေးတွေကြက်ညာရက်တရာချောင်းလို့ပြောတယ်။နောက်ခုကနှစ်ပတ်တောင်မကတော့ရက်တရာကြက်ညာယောဂါဖြစ်ရင်ကလေးတွေကရက်တရာလောက်တောင်ချောင်းဆိုးနိုင်ပါတယ်။ဆိုးလုံးဆိုးလုံးအာကြီးတို့မျက်နှာကြီးတင်းပြီးမျက်လုံးကြီးဖောင်းပြီးတော့မျက်လုံးရဲ့ဒီခုနပြောတဲ့ကျွန်တော်အဖြူပါအနီသွေးကြည်ဥတွေတောင်လာတွေ့တာ။အဲ့ဒါမျိုးလူတွေအရန်များနေတော့ကျွန်တော်ကိုရင်းပါတဲ့အုံနောက်ကိုလှုံ့ဆော်သောဆေးနဲ့ကျွန်တော်တို့ suppress ခုနကချောင်းဆောက်ချောင်းဆိုးညင်အောင်လုပ်လို့ရပါတယ်။ကြံတဲ့ cost suppressant တို့ cost expectorant တို့ခုနကတော့တလိပ်ပျော်စေတလိပ်ရွှင်စေကြိုက်တာတွေအကုန်တော့ပါကျွန်တော်ကမတော့တာနဲ့အတူတူပါပဲတဲ့ကျွန်တော်တို့အလွယ်ကူဆုံးဥပမာပြရလို့ရှင်ပြားရည်နဲ့ဂျင်းနဲ့ရောပြီးတော့လက်ဖက်ရည်ရင်းနှွေးကြမ်းထဲမှာထည့်ပြီးတောက်ရင်တော့မှချောင်းဆိုးတက်တာလေလို့ပြောကြတာပဲန
เนาะถ้าตะบาวะนี่ป้ายีเนี่ยจีนเนี่ยยอบิงตะตาเลยถ้าคุณไม่ตอกยินเลยคุณน่ะบอกว่า2ปัดจ่ายตัวตัวเปี่ยวมาบาแต่2ปัดรอบที่จะซูไหนเนี่ยสรว่าตีท่าอ่ะมั้ยถ้าตะบาวะช่อง reflex ช่องต้งเปลี่ยนหมู่อย่างผิดแต่ช่องแกโยคะผิดตามาผิดล่ะจังเราไม่รู้ติโยคะจังผิดแต่ช่องช่องซูบีพยาเลยโอเคเสียงออกป่ะมาบ่บ้าจังพยาเลยบ้าจังช่องซูเลยตัวจี้ออกมั้ย2ปัดไม่ရှိเลยกิสาไม่ရှိอยู่ตัวจี้มั้ยဒါဟာတုတ်ကွေးကြောင့်တုတ်ကွေးယောဂတက်တာဝါရင်ပြဲသွားမယ်ဒါတော့မှအဖျားကြပြီးရင်ချောင်းဆိုးကြံခဲ့တတ်တယ်လူနာတွေကိုပြောပြရတယ်ချောင်းတွေထဲမှာခုနပြောတဲ့အောင်အတန်တွေပြောပြီးဆိုတခါရလှုပ်ချောင်းဆိုတာရှိသေးတယ်အိမ်သားထဲမှာရဟန်းတစ်ပါးကနေပြီးတော့ဝင်နေတယ်အပြင်ကလူသားကြားတဲ့ခါကျတော့သူကအထက်ကနေချောင်းဟန်ဆိုလို့ပါတယ်လှုပ်ချောင်းတကယ်မဆိုးဘူးအဲ့ဒီကနေမှ psychogenic sound ချောင်းဆိုတာရှိသေးတယ်စိတ်ကြောင့်ဖြစ်တဲ့ချောင်းတွေအလကားနေကုတ်ခလေးအထူးသဖြင့်ခလေးတငယ်တွေမှာဖြစ်တယ်သူ့အိမ်မှာအမတန်ခုနကတော့နေစဉ်ပြုစုနေရတဲ့လူငယ်ကလေးတယောက်ယောဂါရှိရဲဆိုရင်အဲ့ဒီမှာရှိရဲနောက်ထပ်ကလေးတယောက်ကခဏခဏချောင်းဆိုးတယ်။ဒါကျွန်တော် psychogenic ချောင်းခေါ်ကြတယ်။သူများတယောက်ကိုကြည်နေပြီးတော့ယောဂါဘေးကဖြစ်နေရှိမှာသူ့လည်းယောဂါဘေးကကျတော့ဟောဟောဟောကလေးတွေတခါကျအဲ့လိုမျိုးစိတ်နဲ့ပတ်သက်တဲ့ချောင်းတွေရှိတတ်တယ်။သူတို့အိမ်မှာယောဂါရှိတဲ့လူတွေရှိခဲ့ရင်နာတာရှိယောဂါတွေရှိခဲ့ရင်ဒီကလေးတွေကအလကားနေချောင်းဆိုးနေတယ်။ယောဂါကြောင့်မဟုတ်ဘူးနော် psychogenic cough လို့ခေါ်တဲ့စိတ်ကြောင့်ဖြစ်တဲ့ချောင်းတွေဆိုးနိုင်ပါတယ်။တော့ချောင်းအမျိုးမျိုးကိုကျွန်တော်တေယုတ်ခွဲပြတာเนาะအတန်ရောက်ဖြစ်တဲ့ချောင်းတွေနောက်ကညကျန်ပန်းနာကြီးကျဆိုးတဲ့ချောင်းတလိပ်ချောင်းကျောက်ကစဲလိပ်ချောင်းစဲလိပ်လည်းအမုံအမွှားပဲလေရှိုက်လိုက်တယ်စုပ်ထဲတန်းဝင်တာအော်ဟော့စတော့တဲ့လူမှာဆိုးတာတိတာခါလဲဆိုးတာအယောင်ကိုခါလဲမှွန်ဖွန်ပြီးတော့ဘောเนาะဒါစဲလိပ်ကြောင့်လဲချောင်းဆိုးနိုင်တာပဲနောက်တစ်ခါကျွန်တော်အဆုတ်ချောင်းဆိုးတယ်လို့ပြောပေမဲ့လေအစာအိမ်ကြောင့်ချောင်းဆိုးတာတွေရှိသေးတယ်အစာအိမ်ထဲမှာလေပွားတဲ့ယောဂသမားတွေGRD ဆိုတဲ့ reflex ပေါ့ acid လေးက level ကိုပြန်တက်လာတာဆိုးတာပေါ့ချောင်းနော်အဲ့ဒါကြောင့်အစာရင်ယောဂါရှိတဲ့ GRD ဆိုင်မှာအစာမကြေတဲ့ယောဂါရှိတဲ့လူတွေချောင်းဆိုးနိုင်တယ်ဒီလိုတွေမကတော့ဘူးနှလုံးအနေချောင်းဆိုးသေးတယ်တဲ့နှလုံးယောဂါရှိတဲ့လူတွေကနေပြီးချောင်းဆိုးတာရှိတယ်နော်အဲ့နှလုံးကြောင့်နှလုံးရဲ့အနေထားကြောင့်နှလုံးရဲ့ညှစ်ကြိုးသွေးကြိုးတွေကြောင့်ညှစ်အားတွေကြောင့်အဆုတ်ပါလာပြီးတော့တက်ရောက်ပြီးတော့အဆုတ်ကတုံ့ပြန်ပြီးချောင်းဆိုးတာဒါဒါလေးကိုကျွန်တော်တို့ကချောင်းဆိုးပြီးဆိုရင်ခုနပြောလို့ပေါ့တပတ်တဲ့ကြိုးတယ်သုံးပတ်ရောက်ပြီဆိုရင်တော့ဒီလူနာကိုကျွန်တော်ကအဆုတ်ကိုနံပါတ်1ဓာတ်မှန်ရိုက်ကြည့်ရမှာပေါ့ဘာယောဂါလဲတီဗီများဖြစ်နေမလားချောင်းဆိုးတယ်ခုနဖျားတယ်ကျွန်တော်ဆရာအောင်ပြရမှာပေါ့ဘာကြောင့်ဖျားသလဲဘာလို့ဖြစ်သလဲချောင်းဆိုးတယ်တလိပ်မှာသွေးပါနေပြီဆရာအောင်ပြရမှာသွေးပါနေပြီတော့သွေးပါနေဆိုဒီသွေးတွေကကင်ဆာနေများထွက်သလားအထက်မှာအနာနေရှိပဲနမိုနီးယားနေများထွက်သလားအဆုတ်အေးပတ်တယ်တော်တော်မို့တလိပ်စစ်တာတွေပါလာတာတလိပ်ထဲမှာပိုးတွေမွေးတာတွေပါလာတာချောင်းဆိုးတာနဲ့တလိပ်နဲ့တွဲနေကြတာဟုတ်เนาะချောင်းကြောက်တလိပ်မပါတာပြဿနာမရှိပြီမဲ့ခုနချောင်းဆိုးတယ်နဲ့အစားအစာနဲ့မပတ်သက်ဘူးဆိုတာကျွန်တော်ပြောထားပြီးပြီเนาะတခြားလုံးနဲ့လည်းမပတ်သက်ဘူးဆိုတာပြောထားပြီးပြီဒါပေမဲ့တော်တော်များများကျွန်တော်ဗမာတွေကဒါကိုအပတ်ထီပြောချဒီဟာတွေစားလို့ချောင်းဆိုးရတာပဲအစားအသောက်ကြောင့်ပုံချတယ်เนาะခုနလေပွားလို့ချောင်းဆိုးတာဖြစ်နိုင်ပြီမဲ့အစားအသောက်ကြောင့်ချောင်းဆိုးရတော့ကျွန်တော်တို့စိတ်ပညာမှာတက်တည်ထူထားတာမရှိသေးပါဘူးဒီလိုပဲချောင်းဆိုးပျောက်ဆေးအရေးတွေဟာချောင်းပျောက်ဆေးပါတယ်အလုံးတွေဟာdextromethorphan တို့ဆရာအောင်နေတော့ပေးနေပါလေဟုတ်တော်များများเนาะခုနအဲ့လိုမျိုးဆေးတွေဟာလဲချောင်းဆိုးပေးတာနဲ့မပေးတာနဲ့အတူတူပါပဲဆိုရယ်သူတွေဓာတ်တွေကျွန်တော်ထွက်နေပြီကဘာမှာအတုတင်ဓာတ်တွေမျိုးမျိုးလောက်ကြတဲ့ခါမှာเนาะကျွန်တော်ဒီဆေးတွေ dextromethorphan လို့ဟာမျိုးတွေဆေးတွေ cough suppressant လို့ခေါ်တဲ့ချောင်းဆိုးပျောက်ဆေးဆေးတွေဘလောက်ပဲတောက်တောက်အရေးတွေအလုံးတွေတောက်မတောက်တဲ့လူနဲ့အတူတူပါပဲတဲ့သူ့သဘာဝအချိန်ရောက်အောင်ပြန်ကြောင်းကောင်းပါပဲအဲ့တော့ရေတက်ခန်းချောက်လို့ချောင်းဆိုးတာရှိခဏခဏဆရာချောင်းဆရာတွေစကားတွေပြောရတယ်သိုးတော်တွေသင်းဆိုရတယ်အာရီ6666လာတဲ့ရေတက်တဲလာပြီးချောင်းဆိုးမှာပေါ့ဒါတွေကချောင်းဆိုးရတဲ့ပုံစံတွေကိုကျွန်တော်ပြောပြထားတာကဲယောဂါကြောင့်ဆိုလို့ယောဂါကိုထိထိရောက်ကုရမှာပေါ့အဲ့တော့ချောင်းတစ်ခုဆိုးပြီဆိုရင်ဒီအမုံမွားထဲမှာယောဂါရှိရင်ယောဂါပိုးတွေထွက်လာမှာပဲလေကျွန်တော်ကနှာချီလိုက်တယ်လို့ပဲအဲ့တော့ချောင်းဆိုးတာကိုကျွန်တော်ကဒါမှမဟုတ်ရှင်ချောင်းဆိုးတဲ့လူတွေအများကြီးမှာ muscle power လက်ကင်ပေါ်ဝါနဲ့အုပ်ပါဒိုဒီမို့နှာခေါင်းစည်းပုတ်ထားပါဆိုတာကို့ချောင်းအမုံနေသူများစီမရောက်အောင်သူများချောင်းနေရလဲကိုယ်ကိုလာမကူအောင်ဒါ cough etiquette ပေါ့နော်ဒါဒီချောင်းဆိုးတဲ့လူကအ ਨੇ ဆုံးတော့နော်သူများတကာတွေအနောက်ရှက်မဖြစ်အောင်နောက်တစ်ခါချောင်းဆိုးလိုက်တော့ခါလဲဆိုလက်ကဲတရောင်ကိုးချားတဲ့ကိုသူများစီမရောက်အောင်လက်နဲ့အုပ်မယ်ဒိုဒီမို့ကျွန်တော်တို့လက်ကైမွားနဲ့အုပ်မယ်ဒိုဒီမို့ခုနကပြောနှာခေါင်းစည်းနဲ့ကျွန်တော်တို့အုပ်မယ်ဒါ cough etiquette လို့ခေါ်တယ်ချောင်းဆိုးနေတဲ့လူတွေလိုက်နာမယ်လူမှုကျင့်ဖို့ယောဂါတွေလည်းမကူအောင်အဲ့တော့ယောဂအမျိုးမျိုးရှိရတဲ့မှာပန်းနာရင်ကြက်တွေရှိနိုင်တယ်အဆုတ်လေးပြုံးရောင်တာတွေ bronchitis လို့ဆိုအောင်လေသုံးတယ်အဆုတ်လေးပြုံးကြီးတွေရောင်တာတွေဖြစ်နိုင်တယ်အဲ့ဒါမှာကင်ဆာလည်းပါတယ်လို့နမိုနီးယားအဆုတ်တွေခဲကုန်တာ
เนาะไอ้อะไรอย่างเราเราผ่านไอ้วินนี่ดล่ะตะไลมาบาอย่างเลยนาวซ้องเส้นก็เราฮ่าเราบรอนโกสโซสราแท้มามีดีမျိုးပြီးတော့လမ်းကြောင်းလေးလိုက်ကြည့်ရတယ်တော့ပါလာနိုင်တယ်ဓာတ်မှန်ရယုံနေမကောက် CT scan နေရရတယ်သွေးတွေပါလိုက်စစ်ရတယ်သူ့ရဲ့အထဲမှာသွေးညီဥတွေရသွေးဖြူဥတွေရဘာတွေဖြစ်နေလဲသွေးဖြူဥတွေများနေလို့လားအမျိုးမျိုးပေါ့နော်ဒီဟာတွေကိုကျွန်တော်လိုက်ကြည့်မှကုသချက်ကိုကျွန်တော်ဆွဲရတယ်အဲကုသချက်ထဲမှာခေါင်းချောင်းကိုပြင်းထန်သောချောင်းတွေလာတာချေချောင်းတွေအတွက်ကအကောင်းဆုံးဆေးဝါးဘိန်းပါသောကိုဒင်းပါတဲ့ဆေးဝါးချောင်းစုပ်ကိုငိမ့်စေပါတယ်ကြံ့နဲ့ဖြော်ရည်တွေအလုံးတွေဘာတွေအကုန်လုံးဟာတောက်တာနဲ့မတောက်တာနဲ့အတူပါပဲရက်စားလို့ပါပဲကောင်းရင်လည်းကောင်းမယ်မကောင်းရင်လည်းမကောင်းဘူးမရက်ဖဲနဲ့လည်းမတောက်ဖဲနဲ့လည်းကောင်းသွားတာတွေမျိုးတွေရှိပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့ချောင်းဆိုးတာကိုသုံးသပ်ပြောရမယ်ဆိုလို့ချင်းချောင်းဆိုးခြင်းဟာလေပြွန်ထဲမှာလေအသက်ရှူလန်းကြောင်းထဲမှာအစာအိမ်နဲ့မဆိုင်သေးဘူးအသက်ရှူလန်းကြောင်းကျက်လိုက်တဲ့နှာခေါင်းကနေပါးစပ်ကနေရှူလိုက်တဲ့ခါမှာလေပြွန် tricky လို့ခေါ်တဲ့လေပြွန်ဝင်လေဖင်းထဲမှာဝင်သွားဒီနားကျခွဲသွားတဲ့လေပြွန်နှစ်ခုရှိတယ်အဲ့ရနဲ့အစုတ်တွေရင်ဘတ်ထဲမှာရှိနေတယ်ဒီဟာနဲ့ပတ်သက်ပါတယ်အများစုကနှလုံးကြောင့်ဖြစ်တာအစာရင်ကြောင့်ဖြစ်တာတော့ကျွန်တော်ပြောပြီးပြီเนาะအဲ့တော့ခုနအစာတောက်ကြောင့်ဖြစ်တဲ့ချောင်းဆိုးခြင်းမဟုတ်ပါဘူးငါပြောသေးစားလို့ချောင်းဆိုးတာလည်းမဟုတ်ပါဘူးเนาะတရားလုံးစားလို့ချောင်းဆိုးတာလည်းမဟုတ်ပါဘူးဂျယ်လီရေစားလို့ချောင်းဆိုးတာလည်းမဟုတ်ပါဘူးနွားနို့တောက်လို့ချောင်းဆိုးတာလည်းမဟုတ်ပါဘူးเนาะအဲ့တော့ဒီကအဓိကကတော့ချောင်းဆိုးခြင်းဒီအလေပြွန်များ upper respiratory tract lower respiratory tract ဆိုပြီးတော့လေပြွန်လမ်းကြောင်းကြီးတွေပဲတုံ့ပြန်မှုဖြစ်ပါတယ်တုံ့ပြန်မှုကတာမန်တုံ့ပြန်မှုကတနေ့ကို10ချိန်ချောင်းဆိုးနိုင်ပါတယ်။ဒီရပူလာပူလဲပူကောင်းပူနိုင်ပါတယ်။သူကခုနကဆေးရမပြသမဲ့ကျွန်တော်ဖျားနေသလား။ခုနကတော့ပြောတဲ့သွေးတွေပါသလား။သုံးပတ်ကြော်ပြီလား။နော်တလိပ်တွေအများကြီးထွက်နေပြီလား။ချောင်းဆိုးရင်းနဲ့ရုတ်တရက်မူးမေပြီးလဲသွားပြီလား။ဒါမျိုးတွေကဆက်ပေါ့ကျွန်တော်တို့ cough spell လို့ခေါ်တဲ့ခါလဲရုတ်တရက်ပြာနှမ်းပြီးလဲသွားတယ်။ချောင်းဆိုးနာတာရှည်ဖြစ်လာတဲ့ခါကျတော့ကြွက်သားတွေပိုက်တွေနာနေပြီလား။ကုနာပြောလို့ဟာနီယာတွေထွက်ကုန်ပြီလားဒီဒီမကတအိမ်တွေကျကုန်ပြီလားဒီလိုမျိုးတွေပေါ့မစင်တွေထွက်တယ်စီးရီထွက်တာတောင်ဖြစ်နိုင်တဲ့အပြင်ကိုချောင်းဆိုးတာတိတ်ကြတဲ့ခါကျတော့အုံနောက်သွေးကြောတွေတောင်ပေါက်တာမျိုးတွေမျက်လုံးထဲမှာအဖြူနေရာမှာသွေးကြီးဥတာတွေတောင်မှဖြစ်လာတယ်နိုင်ရိုးကျိုးတာတောင်ဖြစ်တယ်လို့ကျွန်တော်ပြောခဲ့ပြီးပြီဒါကြောင့်ချောင်းဆိုးတာလေးတစ်ခုဟာကြည့်လိုက်ရင်တော့ reflex ပဲချောင်းဆိုးတဲ့နောက်ွယ်မှာဘာယောဂါတွေရှိမလဲဆိုတဲ့ကုနာပြောတဲ့အလံဒီလက္ခဏာတွေကျွန်တော်ပြောထားတယ်အဲ့ခါကျဆရာအောင်လည်းတော့ပြတာတိုင်ပင်ဖို့လိုပါတယ်။ချောင်းဆိုးတိုင်းလည်းစိတ်ပူနေစရာမလိုပါဘူး။ကျွန်တော်ကခိုက်ခဲနာကျင်တာကျွန်တော်ပြောတော့ဒီလိုပဲပေါ့နော်။အခုလဲချောင်းဆိုးတာတဘာဝပါလူတိုင်းတစ်နေ့ကို10ချိန်ချောင်းဆိုးတာတိရစ္ဆာန်တွေလည်းဆိုးပါတယ်ခလေးတွေလည်းဆိုးပါတယ်လှုပ်ချောင်းတွေလည်းရှိပါတယ်စိတ်တက်ကြောင်ဖြစ်တဲ့စိတ်ချောင်းတွေလည်းရှိပါတယ်ဆိုတဲ့အကြောင်းဒီနေ့ချောင်းဆိုးခြင်းကျွန်တော်တို့ဆရာအောင်နေပြောနေတဲ့ cough reflex နဲ့ cough ကြောင်ဖြစ်တဲ့ယောဂါတွေအကြောင်းကိုကျွန်တော်ဆွေးနွေးတင်ဆက်ပြတာအကြောင်းဆွေးနွေးတင်ဆက်အကြောင်းဖြစ်ပါတယ်ခင်ဗျာအားလုံးပဲကျမ်းမှာချမ်းသာကြပါစေ